မင်္ဂလာပါ DMC အသင်းတော်ရဲ့ book reading program ကနေအားလုံးကိုပြန်လည်ပြီးကြိုဆိုပါရစေ။အဲ့တော့ကျွန်မဒီနေ့မှာဖတ်ပြသွားမယ့်စာအုပ်ကတော့ဒီနေ့ဘုရားခင်ပိတ်တဲ့အသုံးပြုထားတဲ့ကောင်းဆောင်မှုပိုင်းမှာတကယ်ပဲဘုရားခင်ပိတ်တဲ့ထားတဲ့ဆရာကြီးဂျွန်စီမဆွဲရဲ့စာအုပ်ဖြစ်တဲ့ကောင်းဆောင်တိုင်းတည်တင်သောလမ်းညွှန်မှုနည်းလမ်းများဆိုတဲ့စာအုပ်ထဲကနေသခန်းကိုကျွန်မဖတ်ပြသွားမှာဖြစ်ပါရစေ။အဲ့တော့အခန်းတစ်အဲ့ဒီလုပ်ငန်းကိုမစမီကြိုတင်သိရှိထားရမယ့်အချက်များဆိုရဲခေါင်းစဉ်အောက်မှာဗာပြောထားလေးဆိုရင်ခမားဟာလက်ညွန်ပြတ်တကူညီတူတယောက်အနေနဲ့အောင်မြင်ခြင်းနဲ့ဆိုရင်ခမားကိုခမားရောအခြားသူတို့ရဲ့အကြောင်းကိုပါသိအောင်ပရမအောင်ဆုံးလုပ်ရပါမယ်အောင်မြင်မှုကိုလိုချင်တဲ့ပုံပုံတိုင်းလိုဟာသူတို့ရဲ့လုပ်ငန်းတွေကိုစတင်တဲ့အခါအခြားသူတွေရဲ့အကြောင်းကိုအာယုံမဆိုင်ပဲမိမိတို့အကြောင်းကိုသာအာယုံဆူဆိုင်တတ်ကြပါတယ်အဲ့ဒါလို့ဆောင်ရွက်လို့သူတို့အနေနဲ့ဘာတွေဘလို့အကျိုးအမြတ်တွေကိုရနိုင်မလဲလို့တတ်တတ်ကြတယ်။ယာထုတွေအစင်အတန်းလုပ်ငန်းလုပ်ပိုင်ခွင့်တွေအာဏာတွေဂုံတိတ်ခါငွေချင်းတွေယာထုတွေလုပ်ငန်းအရရှိမဲ့အကျိုးခံစားခွင့်စသည်ဖြစ်ပေါ့။ဒါပေမဲ့အဲ့ဒီအခွင့်အရေးနဲ့အကျိုးခံစားခွင့်တွေဟာတကယ်တော့စစ်မှန်တဲ့အောင်မြင်မှုတွေဟာမဟုတ်ပါဘူး။အဲ့ဒါတွေကိုရရှိခံစားနိုင်ဖို့ခမည်းအားအနေနဲ့သူတပားကိုပေးရကမ်းရတာတွေမလွေးမသွေးရှိနေမှာဖြစ်ပါတယ်ဒီနေရာမှာ Douglas Adlerson ဆိုတဲ့ပုဂ္ဂိုလ်ပြောတဲ့ကျွန်တော်တို့ဟာကျွန်တော်တို့ရယူလိုက်တဲ့အရာတွေနဲ့ယာယီတာရက်တည်လို့ရပြီကျွန်တော်တို့ဟာပေးကမ်းခဲ့တာတွေနဲ့ပတ်သက်လို့တော့အမြဲတမ်းကောင်းမွန်ပြီးရက်တည်နိုင်ပါတယ်ဆိုတဲ့စကားတခွန်းဟာအတော်မှတ်တာဖို့ကောင်းပါတယ်ဒါကြောင့်တခြားသူတွေဘဝအခြေအနေမြင့်မားအောင်အာယုံစုဆိုင်လှုပ်ဆောင်ပေးနေတဲ့လုပ်ငန်းဟာမရှိမဖြစ်လိုအပ်ချက်တရဖြစ်ပါတယ်။ကျွန်ုပ်တို့အနေနဲ့ကျွန်ုပ်တို့နေ့စဉ်ထိတွေ့လှုပ်ရှားနေတဲ့နေပယ်တည်တည်ကပုံကိုယ်တွေအတွက်ဆောင်ရွက်ပေးလို့ရတာပေါ့။အထက်လွတ်တော်အမတ်ပေါ်ဆမ်ရဲ့ပြောပြချက်ရ Taxi Pinney ရဲ့အမတ် Rector Brad ကအဲ့လိုလှုပ်ဆောင်ကြောင်းတည်ရပါတယ်။ Bas Maha American Vietnam စုလွတ်တော်ရဲ့အမတ်တူဖြစ်သူကွယ်လွန်တဲ့အချိန်မှာအသက်68နှစ်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်။သူ့ရဲ့ဇာပနာအခမ်းအနားကိုတက်ရောက်လာကြတဲ့သူနေထိုင်တဲ့ခရမ်းအတွင်းကအသက်အရွယ်ကြီးကျင်တဲ့အမျိုးသမီးကြီးတွေကတီပုတ်ကိုကြီးဟာအဆင့်အတန်းတော်တော်မြင့်တဲ့နေရာကိုရောက်ခဲ့တယ်လို့ကျမတို့ကလည်းသူရောက်တဲ့အဆင့်အတန်းမျိုးကိုရောက်အောင်ဆွေးခေါ်ခဲ့ပါတယ်လို့တန်တန်တတပြောဆိုတမ်းကိုကြားရပါတယ်။ဘာကြောင့်လူအတော်များများကအခြားသူတွေကိုလမ်းညွန်ပြသကူညီမှုမပေးကြသလဲ။လို့ဆိုရဲကောင်းစဉ်အောက်မှာသူတဘာကိုလက်ညွန်ပြတ်တကူညီတဲ့လုပ်ငန်းဟာအမှန်တကယ်ကောင်းမွန်တဲ့လုပ်နည်းလုပ်ဟန်တစ်ခုဖြစ်တယ်ဆိုရင်ဘာကြောင့်လူတိုင်းအဲ့ဒါလိုမလုပ်ကြတဲ့လဲအကြောင်းပြချက်တစ်ခုကတော့အဲ့ဒါလိုလုပ်ရတာကအလုံးရှုပ်တဲ့အဲ့ဒီကိစ္စအတွက်အချိန်ပေးရတယ်ဆိုတာပါပဲဒါအပြင်အခြားအကြောင်းအချက်အချို့လည်းရှိသေးတယ်အများဆုံးတွေ့ရတဲ့အချက်တွေကိုအောက်မှာဖော်ပြလိုက်ပါတယ်မိမိကိုယ်ကိုမိမိယုံကြည်မှုအားနေခြင်းလူတွေကိုသူတို့ကိုသူတို့ယုံကြည်အောင်သူတို့ကိုသူတို့အထင်တင်အောင်လူတွေကသူတို့ကိုလေးစားတယ်လို့ထင်အောင်လုပ်ပေးရင်သူတို့အနေနဲ့အခြားသူတွေနဲ့နိုင်ရှင်ကြည့်ပြီးအခြားသူတွေကိုအထင်တင်တဲ့အခြားသူတွေအပေါ်မှာအမြင်ငယ်တဲ့အပြုအမူမျိုးကိုမလုပ်ကြတော့ဘူးလို့ဗာဂျင်နီးယားအဂစလန်ကပြောပါတယ်သူတပားအပေါ်အထင်တင်တဲ့အပြုအမူအပြိုးစုံမျိုးကိုများသောအားဖြင့်မိမိကိုယ်ကိုမိမိယုံကြည်အားနည်းတဲ့သူတွေလှုပ်လေလှုပ်ထားရှိပါတယ်အဲ့ဒါလို့သူတို့ဘွားကိုနှိတ်ချပေးနိုင်မှသူတို့ဟာအဲ့ဒီသူတွေထက်သားလေးလို့ထင်မြင်လာတတ်ကြတာဖြစ်ပါတယ်။တကယ်အောင်မြင်မှုရနေတဲ့ပုံကိုယ်တွေကအခြားသူတွေရဲ့ဘွားကိုတစ်ဖက်မှာတိုးတက်အောင်ညှင့်တင်ပေးတတ်ကြတာကိုတွေ့ရပါတယ်။ပြီးတော့သူတို့ကူညီလိုက်တဲ့သူတွေအနေနဲ့သူတို့ထက်ပိုပြီးအောင်မြင်သွားမှာဖြစ်ဖြစ်သူတို့ထက်ပိုပြီးအဆင့်တန်းမြင့်သွားမှာဖြစ်ဖြစ်သူတို့အလေးမထားကြသလိုမနာလိုစိတ်ဆိုးရွားစိတ်တွေလည်းမဖြစ်တတ်ကြပါဘူး။သူတို့ဟာသူတို့မှရှိရဲ့အစွမ်းအစားသူတို့ရဲ့စွမ်းရည်တွေတိုးတက်ကြီးထွားအောင်ဖော်ထုတ်ရင်သူတို့ရဲ့ဘဝတွေပို၍ပို၍အောင်မြင်အောင်မနာမနေကြိုးပမ်းကြပါတယ်အဲ့ဒါလို့ကိုယ်လုံးနဲ့ကိုရှုံနေတာကြောင့်သူတပားအချောင်းကိုတွေးဖို့အချိန်မရှိကြပါဘူးအဲ့တော့သူတို့ဟာဝန်ထမ်းရေးရာဌာနညွန်ကြားရေးမှုစီကိုဒီအဖွဲ့အစည်းတစ်ခုလုံးမှာကျုံနေရာကိုဝင်ပြီးမှတာဝန်ထမ်းဆောင်နိုင်မယ်လို့ကြားတကြွပြီးစိတ်သက်ထထတန်တန်နဲ့စ조사ဆောင်ရွက်တတ်တဲ့လူငယ်လူရည်တယောက်ကိုရှာကြည့်ပါအဲ့ဒါလိုလူမျိုးတွေးခဲ့ရင်ချစ်ချင်းအလုတ်ကထုတ်ပြစ်လိုက်ပါဆိုတဲ့စာတို့ကလေးတစ်ဆောင်ရေးပို့တတ်တဲ့အမှုဆောင်အရာရှိတယောက်ကိုမလုတ်တတ်ကြပါဘူးလုတ်ဖို့အချိန်လည်းမရပါဘူး
လောက်ဖို့လည်းစိတ်ကူးမရကြပါဘူးတကယ်တော့အခြားသူတွေရဲ့ဘဝအခြေအနေတိုးတက်မြင့်မားအောင်လုပ်ရတာဟာအောင်မြင်သူတွေအဖို့တော့ပျော်ရွှင်စရာအလုပ်တစ်ခုပဲဖြစ်ပါတယ်အတ္တမာနဒါမှမဟုတ်မိမိကိုယ်ကိုမိမိထောင်လွာတက်ကြွမှုဆိုတဲ့ခေါင်းစဉ်အောက်မှာပြောထားလေးဆိုရင်အချို့လူတွေကအတ္တမာနအင်မတန်ကြီးပါတယ်ဘလောက်တောင်ကြီးတလေဆိုရင်သူတို့ရဲ့မင်္ဂလာတစ်ခုမှဆိုရင်တသောတာဖြစ်စင်တယ်လို့အတုပအခမ်းအနားတစ်ခုမှဆိုရင်လေအဲ့ဒီအခမ်းအနားရဲ့အလောင်းကောင်တည်သူဖြစ်ချင်တတ်သူအထိပါပဲသူတို့စိတ်ထဲမှာအခြားသူတွေဟာသူတို့ကိုပြုစုဖို့သူတို့ရဲ့အမှုကိစ္စတွေကိုဆောင်ရွက်ပေးဖို့တနည်းမဟုတ်တနည်းနဲ့လူဘဝကိုရောက်လာကြတယ်လို့ထင်ကြပါတယ်။တစ်ချိန်ကနာဇီအာဏာရှင်အဒေါ်လ်ဟစ်တလာကအဲ့လိုလူမျိုးပါ။သူ့အကြောင်းကိုမှတ်တမ်းတင်ခဲ့တဲ့ရောဘတ်ဝစ်ရဲ့စာတမ်းထဲမှာဟစ်တလာဟာတခါကတုတ်အတွက်ရင်မောင်းတူရွေးချယ်ဖို့လူသုံးဆွေကိုတွေ့ဆုံမင်းမြန်းကြောင်းဖော်ပြထားပါတယ်။အဲ့ဒီအထက်ကအရက်အခုဆုံးတစ်ယောက်ကိုသူ့ရဲ့ကိုပိုင်ရင်မောင်းအဖြစ်ရွေးချယ်ပြီးသူတသက်လုံးအသုံးပြုတော့ပါတယ်ဒါပေမဲ့အဲ့ဒီလူဟာအရက်ပူလွန်းလို့ရင်မောင်းထိုင်ကုန်မှာထိုင်လိုက်ရင်ရှေ့ကိုပါမမြင်ရလို့သူ့တင်မအောင်မှာအထူးပြုလုပ်ထားတဲ့အောက်ခံတုံးတွေခံထားရတယ်ဟစ်တလာဟာသူနဲ့နိုင်ရှင်ရင်မိကိုကိုမိမိအလေးထားပြီးဆောင်ရွက်နေတဲ့သူတယောက်ကအခြားသူတွေရဲ့ဘဝတိုးတက်အောင်ဆောင်ရွက်ပေးဖို့လုံးဝစဉ်းစားရချင်မှာမဟုတ်ပါဘူးစဉ်းစားမိမှလည်းမဟုတ်ပါဘူးအဲ့တော့ခြားလူတွေအနေနဲ့အောင်မြင်မှုရနိုင်တဲ့အခွင့်အလမ်းအခြေအနေတွေကိုတည်မြင်နိုင်စွာမရှိခြင်းဆိုတဲ့ကောင်းစဉ်အောက်မှာလူတိုင်းလူတိုင်းရဲ့ကိုယ်တွင်းမှာအောင်မြင်မှုမျိုးစေ့တွေပါတယ်လို့ကျွန်တော်ယုံကြည်ပါတယ်လူတော်တော်များများကမိမိတို့ရဲ့ကိုယ်တွင်းမှာအောင်မြင်မှုမျိုးစေ့ရှိတာကိုမတည်မြင်ကြဘူးတွေ့အောင်လည်းမရှာတတ်ဘူးကိုယ်မှာရှိတာကိုမရှာနိုင်မှတော့သူတစ်ပါးမှာရှိတဲ့အောင်မြင်မှုမျိုးစေ့ကိုရှာဖို့ဆိုတာပိုပြီးခက်ခဲသွားတာပေါ့အဲ့ဒါလို့မတွေ့ကြတွေ့အောင်မရှာနိုင်ကြတာကြောင့်လူတွေဟာမိမိတို့ပိုင်ဆိုင်တဲ့စွမ်းရည်ကိုအပြည့်အဝအသုံးမချနိုင်ကြပါဘူး။ဒါပေမဲ့တခြားတစ်ဖက်မှာတော့မိမိတို့ရဲ့အောင်မြင်မှုမျိုးစေ့နဲ့စွမ်းရည်ကိုတွေ့ရှိပြီးဖော်ထုတ်အသုံးချနိုင်သူတွေအများအပြားရှိနေပါတယ်။အဲ့ဒီလူတွေအထက်မှာခမည်းလဲပါကောင်းပါမှာပါ။ဝန်တာဆရာတကူကတော့ခမည်းအနေနဲ့အဲ့ဒီအောင်မြင်မှုမျိုးစေ့ကိုပိုင်ဆိုင်ထားသူမှန်သိပြီဆိုတာနဲ့ခမည်းဟာအခြားသူတွေကိုခမည်းလိုပဲရှာဖွေဖော်ထုတ်နိုင်အောင်ကူညီနိုင်ပြီဆိုတာပဲဖြစ်ပါတယ်။အဲ့လိုလုပ်နိုင်တာနဲ့အမြခမည်းရောခမည်းကူညီလိုက်တဲ့သူပါနှုတ်ဦးနှောအကျိုးရှိကြပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ခမည်းရောခမည်းကူညီခဲ့တဲ့သူပါမိမိတို့ရဲ့ဘဝအတိတ်မှာမိမိတို့ရည်မှန်းထားတဲ့အလုပ်တွေကိုပြည့်ပြည့်ဝဝအကောင့်ထဲပို့နိုင်ကြလို့ဖြစ်ပါတယ်။အခြားပုဂ္ဂိုလ်တယောက်ရဲ့အောင်မြင်မှုမျိုးစေ့ကိုရှာတတ်တဲ့စွမ်းရည်ရှိဖို့အတွက်ဝိရိယရှိမှုဇွေးရှိမှုအဲ့ဒီအလုပ်ထဲမှာနှိမ့်မြုပ်လောက်ကင်တက်မှုနဲ့အဲ့ဒီတူတူရဲ့အောင်မြင်မှုဗီဇကိုအမှန်တကယ်ဖော်ထုတ်ပေးခြင်းနဲ့ဆန္ဒရှိဖို့လိုပါတယ်။ခမည်းဟာအဲ့ဒီပုဂ္ဂိုလ်ရဲ့ပြင်ကိုစွမ်းရည်မူလစေရိုက်သူ့ရဲ့အောင်မြင်မှုတွေတူပြင်းပြင်းပြပြဆွဲလန်းတဲ့အရာတွေသူ့ရဲ့ပျော်ရွှင်မှုတွေနဲ့သူ့မှာရှိတဲ့အခွင့်အလန်းတွေကိုတီတီချာချာလိလကြည့်ရှုရပါမယ်အဲ့လိုလိလရာကနေသူ့ရဲ့အောင်မြင်မှုမျိုးစေ့ကိုတွေ့ပြီးဆိုတာနဲ့တပြိုင်နက်အဲ့ဒီဗီဇမျိုးစေ့ကြီးထွားလာအောင်အားပေးကူညီခြင်းဆိုတဲ့မြေဩဇာကျွေးပြီးသူနေလိုက်ဖက်တဲ့ခွင့်လန်းတွေရှာကြံပေးခြင်းဆိုတဲ့ရေကိုလောင်းပေးရပါမယ်ခမရအနေနဲ့အဲ့လိုဂယုတစိတ်လုတ်ပေးနိုင်တာနဲ့အမြအဲ့ဒီပုပ်ကိုဟာခမရရဲ့မျက်စိရှေ့မှာတည်နေခြင်းညချင်းဆိုလို့ရှင်တန်ဖွင့်ပြိုးလာပြီးအောင်မြင်မှုအတီးပွင့်တွေပါပေါ်ထွက်လာပါလိမ့်မယ်။အောင်မြင်မှုနဲ့ပတ်သက်ပြီးမာယုနဲ့အသွေးခေါ်မာယုနဲ့အယူအဆဆိုတဲ့ခေါင်းစဉ်အောက်မှာစစ်မှန်တဲ့အောင်မြင်မှုဆိုတာမိမိရည်မှန်းချက်ကိုတည်ထားရမယ်။မိမိရဲ့စွမ်းရည်ကိုအမြင့်ဆုံးအပြည့်ဝဆုံးအသုံးပြုနိုင်တဲ့အထိတစထက်တစတိုးတက်ကြီးထွားလာစေရမယ်။ပြီးတော့အခြားသူတွေကိုအကျိုးဖြစ်ထွန်းစေတဲ့မျိုးစေ့တွေရှင်တန်ပေါက်ဖွားလာအောင်လဲစိတ်ပျိုးနိုင်ရမယ်။တမန်လူပိန်းတွေအနေနဲ့အဲ့ဒါတွေကိုမသိကြဘူးသူတို့တိတာကသူဟာသူမျော်မှန်းတဲ့ခေးပန်းနိုင်တစ်ခုကိုအလူအရဲ့ကြိုးပန်းရင်ရောက်ရှိလာတယ်ဒါမှမဟုတ်သူဟာသူ့ရဲ့အိမ်ကြီးချင်းတက်ပိုင်ဆိုင်မှုတွေပုံများလာတယ်ဆိုတာပဲဖြစ်တယ်အဲ့တော့ Christmas ကငါဟာအောင်မြင်တဲ့သူတယောက်ဖြစ်နိုင်ပေမဲ့အဲ့ဒီအခွင့်အရေးမျိုးကိုတခါမှမရခဲ့ဘူးငါဟာငါနဲ့တကယ်တင့်တော်တဲ့မိသားစုမှာမွေးဖွားမလာခဲ့ဘူးဒါမှမဟုတ်ငါဟာအကောင်းဆုံးကျောင်းတွေကိုတက်ဖို့ငွေကြေးမပြည့်စုံခဲ့ဘူးစသဖြင့်ကျွန်ုပ်တို့အထက်ကအ
အချို့ပုံကိုယ်တွေသွေးတော့ခဲ့ကြတယ်။ဒါပေမဲ့ကျွန်တော်တို့ဟာကျွန်တော်တို့ရတဲ့အတိုင်းတာနဲ့ကျွန်တော်တို့တုံးလိုက်တဲ့ပမာဏကိုပြန်ပြီးတိုင်းတာကြည့်တဲ့အခါမှာစောစောကဖြစ်ပေါ်နေတဲ့စိတ်ထဲမှာခံပြင်းမှုအာမလို့အာမရဖြစ်မှုတွေအားလုံးပျောက်ပြက်သွားပါတယ်လို့ပြောပါတယ်။ကျွန်တော်တို့ရတဲ့အတိုင်းတာနဲ့ကျွန်တော်တို့တုံးလိုက်တဲ့ပမာဏကိုနိုင်ရှင်ကြည့်တဲ့အချက်ကအခြားသူတွေကိုကူညီတဲ့အလုပ်ငန်းမှာအရေးကြီးတဲ့အတိတ်ကအချက်ဖြစ်ကြောင်းပေါ်ပြီးပေါ်လွင်ပါတယ်အဲ့ဒီအကြောင်းနဲ့ပတ်သက်လို့ Carlin Hine တောင်းဝါဆိုတဲ့ပုဂ္ဂိုလ်ကခမည်းရဲ့ကိုညီမှုဟာဘလောက်အထိတန်ဖိုးရှိရဆိုတာကိုတိုင်းတာတဲ့အခါခမည်းရဲ့အောင်မြင်မှုကြောင့်အခြားသူတွေဘလောက်အကျိုးမြတ်ရကြတယ်ဆိုတဲ့အချက်ကိုစီစစ်ကြည့်ပြီးမှသာတကယ်အဖြေမှန်ကိုရရှိမှာဖြစ်ပါတယ်လို့မှတ်ချက်ပေးပြပါတယ်လေ့ကျင့်မှုမရှိခြင်းဆိုတဲ့ခေါင်းစဉ်အောက်မှာဗာပြောထားလေးဆိုရင်လူတော်များများအနေနဲ့သူတို့ပတ်ဝန်းကျင်မှာရှိတဲ့အခြားသူတွေတိုးတက်ဖြုံပြောအောင်ဒါမှမဟုတ်အဆင့်အတန်းတိုးတက်မြင့်မားအောင်ဘာကြောင့်မလုပ်ကြသလဲဆိုရင်မိခွန်းရဲ့နောက်ဆုံးဖြေကတော့အဲ့ဒီအလုပ်ကိုဘယ်လိုလုပ်ရမလဲဆိုတာကိုသူတို့ကိုယ်တိုင်မသိကြလို့ပါပဲအခြားသူတွေကိုလမ်းညွန်ပြသကူညီရဆိုတဲ့အလုပ်ကကျွန်တော်တို့ကျောင်းမှာသင်ယူခဲ့ကြရတာမျိုးမဟုတ်ပါဘူးခင်ဗျားကျောင်းစီအလုပ်ဖို့เสียผิดติงก้อลိတ်ကိုတက်တယ်ဆိုရင်တောင်ခမားအနေနဲ့ចောင်းသားတစုဒါမှမဟုတ်လူတစုကိုခမားပေးချင်တဲ့တည်င်းအချက်လက်တွေဘလို့ဖြန့်ဝေပေးရမယ်ဆိုတော့ကိုပဲတင်ရလိမ့်မယ်လူတယောက်တည်းကိုရွေးချယ်ပြီးသူ့ဘဝအဆင့်အတန်းညှင်းမလာအောင်ခမားတိတိမြအကြောင်းအရာတွေကိုပုံဩပြီးတင်ပေးဖို့ခမားကိုတင်ပေးမှာမဟုတ်ပါဘူးအဲ့ဒီအလို့ကိုစတဲ့အခါခမားတိထားတဲ့အချက်များဆိုတဲ့ခေါင်းစဉ်မှာပြောထားလေးဆိုရင်အခြားသူတွေဘဝအဆင့်အတန်းမြင့်တွားဖို့နဲ့သူတို့အနေနဲ့အောင်မြင်မှုတွေရဖို့ကူညီရဆိုတာကသူတို့တည်ထင်တည်ထိုက်တဲ့တည်င်းအချက်လက်အပေးယူသူတို့တစုံတစ်ခုကိုကျွမ်းကျင်တက်မြောက်သွားအောင်လုပ်ပေးရုံနဲ့တည်းမရပါဘူးအဲ့ဒီလောက်နဲ့ဒါရမယ်ဆိုရင်လုပ်ငန်းခွင်တစ်ခုကိုဝင်လာတဲ့ဝန်ထမ်းအသစ်တိုင်းကသူလုပ်ရမယ့်အလုပ်ကိုနားလေသွားတာနဲ့တပြိုင်နက်အလုပ်တင်ဘဝကနေပြီးတော့ကျွမ်းကျင်သူအဆင့်ကိုရောက်သွားကြမှာပါကလေးသူငယ်တိုင်းဟာလေကျောင်းမှာဆရာဆရာမတွေကသင်ကြားပေးတာနဲ့တခါတည်းပညာတွေကိုအကုန်တက်သွားကြတာပေါ့ဒါပေမဲ့ဘ ഹു ဒုဒအချက်လက်ကိုတည်ယုံနဲ့ချစ်ချင်းအောင်မြင်မှုမရပါဘူးပြီးတော့အခုကိစ္စကပိုပြီးတိမ်မွေ့ရှုပ်ထွေးတယ်ဘာကြောင့်လဲဆိုတော့ခမားဟာလူသားတွေနဲ့ဆက်ဆံဆောင်ရွက်နေရတာကိုဒါပေမဲ့ခမားအနေနဲ့လူသားတွေနဲ့ပတ်သက်တဲ့အခြေခံသဘောတရားကိုနားလေတီရှိထားမယ်ဆိုရင်တော့ခမရရဲ့လုပ်ငန်းကအစဉ်ပြေချုံးမဲ့တော့ပါလိမ့်မယ်။နမူနာအဖြစ်အဲ့ဒါလိုအခြားသူတွေကိုလက်ညှိုးပြသကူညီဖို့ဆောင်ရွက်တိုင်းအောက်မှာဖော်ပြထားတဲ့အချက်တွေကိုတတိယပါ။ဒါမှမဟုတ်အဲ့ဒီအချက်တွေကိုတတိပြုပါ။လူတိုင်းလူတိုင်းကသူတို့ကတန်ဖိုးရှိတဲ့သူတွေဖြစ်ချင်ကြတယ်ဆိုတဲ့ကောင်းစီအောက်မှာဒေါ်နီလဒယ်ကလူတွေအနေနဲ့သူတို့ကိုသူတို့တန်ဖိုးထားတဲ့စိတ်တွေတိုးတက်အောင်အမြဲကူညီပါအခြားသူတွေအနေနဲ့သူတို့ဟာအရေးပါတဲ့သူတွေလို့ထင်မြင်လာအောင်လုပ်ပေးတတ်တဲ့ခမားရဲ့စွမ်းရည်ကိုတိုးတက်ဖွံ့ဖြိုးအောင်ပြုလုပ်ပါခမားအနေနဲ့လူတယောက်ကိုသူဟာအတုံးဝင်တဲ့သူလို့ထင်မြင်ပြီးအဲ့ဒါလို့ထင်မြင်မှုအပေါ်မှာချိန်နဲ့နှစ်တက်အောင်လုပ်ပေးတာထက်ပိုပြီးတာလွန်တဲ့လက်ဆောင်ဒါမှမဟုတ်ကူညီမှုမျိုးတိတ်ပြီးရှိမယ်မထင်ပါဘူးလို့ပြောပြပါတယ်လူတယောက်ဟာသူ့ကိုယ်သူချိန်နဲ့အားရမှုမရှိဘူးဆိုရင်သူ့အနေနဲ့ဘလို့အရာတွေကိုစွမ်းဆောင်နိုင်ပါစေအဲ့ဒါတွေကသူရဲ့အောင်မြင်မှုလို့ဒူပီဒေါမယုံမှာမဟုတ်ဘူး။ဒါပေမဲ့သူ့ကိုယ်သူတန်ဖိုးရှိရသူလို့ယုံကြည်နေတဲ့သူတယောက်ဟာအောင်မြင်မှုပန်းနိုင်ကိုရောက်ဖို့လက်တကမ်းအလိုမှာရှိနေပြီလို့ဆိုနိုင်ပါတဲ့။လူတိုင်းကမိမိတို့ကိုအားပေးကူညီမှုကိုမျှော်လင့်တယ်လို့အဲ့ဒီအားပေးမှုအတိုင်းလိုက်နာဆောင်ရွက်တတ်ကြပါတယ်ဆိုရက်ခေါင်းစဉ်အောက်မှာကျွန်တော်ကြိုက်နေတဲ့အဆိုအမိန့်တွေထဲမှာဆက်မှုလုပ်ငန်းရှင် Charles Shop ရဲ့အဆိုအမိန့်တစ်ခုပါတယ်။အဲ့ဒါကလူတယောက်ဟာဘလောက်ပဲရာထူးအစင်တန်းမြင့်နေပါစေမိမိကိုဝေဖန်ရှုတ်ချခံရတဲ့အချိန်မှာမိမိလုပ်ရမယ့်အလုပ်တွေကိုအားဆိုင်ခွန်ဆိုင်လုပ်တာထက်မိမိကိုထောက်ခံအားပေးခံရတဲ့အချိန်မှာမိမိလုပ်ဆရာအလုပ်တွေကိုပို့ပြီးစူးစမ်းပန်းစားလုပ်တဲ့သူမျိုးကိုကျွန်တော်ရှာသုံးဆိုတာပါပဲခမရအနေနဲ့အခြားလူတယောက်ရဲ့ဘဝကိုမြင့်တင်ပေးချင်နေဆိုရင်ခမရဟာသူ့ကိုဆွေးဆွေးမြေ့မြေ့နဲ့ခိုင်ခိုင်မာမာအထောက်ခံဆုံးအားအပေးဆုံးပုံကိုတယောက်ဖြစ်ဖို့လိုအပ်ပါတယ်လူတွေကသူတို့ကိုပေးအချိန်မှာခမားမယုံကြည်ဘူးတာမမဟုတ်မထောက်ခံဘူးဆိုတာကိုပြောနိုင်ကြပါတယ်လူတွေဟာပြင်ကိုအပြင်စိတ်သက်တကြွကြပါတယ်ဆိုရဲကောင်းစင်အောင်မှာကျွန်တော်တွေ့ရှိရသလောက်တော့လူတွေဟာပြင်ကိုအပြင်စိတ်သက်တကြွကြပါတယ်အ
အဲ့ဒီအချက်ကိုခမည်းအနေနဲ့တန်တရားရှိရဆိုရင်လမ်းလျှောက်သက်ဆကလေးငယ်တွေကိုစောင့်ကြည့်ပါသူတို့ဟာဘာကိုဖြစ်ဖြစ်အစွမ်းကိုစူးစမ်းကြတယ်သူရဲ့မူလတဘာဝကိုကအရာရာကိုစူးစမ်းခြင်းနဲ့တဘာဝရှိတာကြောင့်ခမည်းအနေနဲ့သူတို့ကိုဘလို့မှတားဆီးလို့မရပါဘူးဘလို့မှအငြိမ်နေခိုင်းလို့လည်းမရပါဘူးအဲ့ဒီကလေးဘဝမရှိခဲ့တဲ့စိတ်တက်တကြွမှုဟာတဖြည်းဖြည်းနဲ့လူကြီးဘဝကိုရောက်ရှိလာတဲ့အထိပါလာတယ်လို့ကျွန်တော်ယုံကြည်တယ်။အဲ့တော့ဒါပေမဲ့လူတတော်များများကကိုကြီးပန့်ပေါ်မှုမရှိလို့အလုပ်တွေတိတ်ရှုပ်လို့စိတ်ဖိစီးမှုတွေများလို့မကောင်းတဲ့စိတ်တဘောထားမကောင်းတဲ့အမြင်တွေကိုခံယူနေလို့အားပေးထောက်ခံမှုချီးကျူးမှုမရှိလို့ရေခမ်းမြေခမ်းကောင်းတဲ့ပတ်ဝန်းကျင်မျိုးနဲ့မကြုံရလို့လက်ကျင့်ပေးမှုညံ့ဖြစ်လို့နဲ့တဲ့နဲ့လျောက်ပတ်တဲ့စက်တွေရေးစနစ်တွေမရှိလို့စတိအကြောင်းမျိုးစုံကြောင့်သူတို့ရဲ့စိတ်သက်တကြွမှုဗီဇအဆုအညောင်းလေးတွေကညှိုးနှွမ်းဖြစ်စီခဲ့ရပါတယ်။ဒါကြောင့်အခြားလူတွေကိုသူတို့ရဲ့မူလစွမ်းရည်အတိုင်းပြန်လည်ရှင်သန်ဖွံ့ဖြိုးလာဖို့အတွက်ခမားအနေနဲ့သူတို့ရဲ့စိတ်သက်တွေကိုနှိုးဆော်ပြီးပြန်လည်မြင့်တင်ပေးဖို့လိုအပ်ပါတယ်။သူတို့ရဲ့စိတ်သက်တွေပြန်လည်တကြွနှိုးကြလာအောင်ခမားအနေနဲ့လုပ်နိုင်ခဲ့ရင်သူတို့ရဲ့မကောင်းတဲ့ဇက်အဟောင်းတွေပြောင်းလဲသွားတယ်နဲ့မြသူတို့ပါတာသူတို့စိတ်တက်မြင့်တင်လာကြပါတော့တယ်လူတွေကကောင်းဆောင်မှုစနစ်တရက်ကိုလက်မခံခင်သူတို့ကိုကောင်းဆောင်မဲ့သူကိုသူတို့အနေနဲ့လက်ခံနိုင်မှုရှိမရှိဦးစွာစစ်စစ်တက်ကြတယ်ဆိုရဲကောင်းစင်အောင်မှာအခြားသူတွေကိုကောင်းဆောင်ဖို့ကြိုးပမ်းမှုမှာမအောင်မြင်တဲ့ပုံကူတော်တော်များများကိုလေ့လာကြည့်တဲ့အခါသူတို့ကသူတို့ရဲ့လုပ်ငန်းရည်ရွယ်ချက်တွေဟာကောင်းမှုတဲ့အတွက်အခြားလူတွေအနေနဲ့သူတို့ဦးဆောင်ရကိုအလိုလိုလိုက်ပါကြမှာပဲဆိုတော့အယူအဆအမားတွေတောင်မှမဟုတ်မာယွန်းတဲ့ယုံကြည်ချက်တွေရှိနေတာကိုတွေးရပါတယ်အဲ့တော့ကောင်းဆောင်မှုလုပ်ငန်းမှာအဲ့ဒီပုံစံမျိုးလုပ်လို့မရဘူးလူတွေကခမည်းကိုယုံကြည်မှလားခမည်းရဲ့ကောင်းဆောင်မှုကိုသူတို့လက်ခံမှာဖြစ်ပါတယ်အဲ့တော့ဒီအခြေခံသဘောတရားဟာလူတွေရဲ့ဘဝအဆင့်တန်းကိုခမည်းကမြင့်တင်အောင်ကူညီတဲ့နေရာမှာလဲမံကန်နေတော့အတုံးဝင်နေတော့ဆိုတာကိုတတိပြုစေချင်ပါတယ်ခမရအနေနဲ့လူတွေအကြောင်းကိုပို့ပြီးနားလေလာလေးလေးသူတို့ကိုလမ်းညွန်ပြသကူညီမှုပေးနေတဲ့ခမရရဲ့လွန်ဟန်တွေဟာပို့ပြီးအောင်မြင်လေလေးဖြစ်ပါတယ်။ဒါပြင်ခမရကလူတွေရဲ့ဖွံ့ဖြိုးတိုးတက်မှုကိုမြင့်မြင့်မားမားလှုပ်ဆောင်ပေးနိုင်ရုံမကသူတို့အပေါ်မှာတကယ်စိတ်ဝင်စားတယ်ဆိုရင်ခမရအနေနဲ့သူတို့ကိုလမ်းညွန်ပြသကူညီတဲ့လုပ်ငန်းစဉ်အလုံးဟာအလိုအလျောက်ချောချောမောမောနဲ့အစဉ်ပြေပြေဖြစ်လာပါလိမ့်မယ်လို့ပြောချင်ပါတယ်။အဲဒီတော့ကျမတို့ရဲ့တက်တာလေးမှာဒီနေ့လူတစုံတစ်ယောက်ကိုအားပေးတဲ့အရာကအရင်ပဲကောင်းပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီချိန်ကနေစပြီးခုခုကိုလည်းပြန်ပြီးဆုံးဖြတ်ချက်ချရအောင်ဒီနေ့တင်ရအားပေးခြင်းဟာအခြားလူအတွက်အများကြီးခွန်အားဖြစ်စေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ကနေစပြီးလူတစုံတစ်ယောက်အပေါ်မှာအားပေးဖို့ရန်အတွက်ကျွန်တော်ဆုံးဖြတ်ချက်ချလျက်ဒီလိုကသွားရအောင်လို့ဒီနေ့ဒီဆောင်တွေကနေကျွန်တော်ဖပြသွားတာဖြစ်ပါတယ်အဲ့တော့အရောက်ချင်းစံကောင်းကြီးရမယ်လို့ယုံကြည်တယ်အရောက်ချင်းစံမို့ဖျားခင်ထူပဲကောင်းကြီးပေးပါစေ